ဒီမနေ့ဒါရှေကုံဖျားကိုဖျားတက်တာပေါ့နော်ဖျားတက်ပြီးဖျားဝတ်ပြုပန်းရေချမ်းကပ်ပြီးတဲ့ခါကျတော့ဒါအဲ့ဒီနေပြန်ကျန်ဆင်းလာဆင်းလာအခုဒီမော်နီစတာဒီလိုဥယျာဉ်ထဲမှာမုတ်ဝင်စားကြတာဟုတ်ပါဘူးနည်းနည်းကြည့်လဲညီမလေးစနေညာသူအလုပ်တွေရမ်းပင်မန်းနေလေပင်မန်းနေနောက်ဟိုပထမနေ့ကလည်းနိုင်စင်းနေဆိုတော့တိတိယားလေးကျန်မာကြီးတိတ်မကောင်းထားတော့လေဟိုသူပင်မန်းဖို့ပင်မန်းမှာစိုးတာပေါ့နော်သူအနာရစီချင်တော့กว่าญาว่าโหเกดดีบายอกုံซินนี่หลุดท่าเลยว่าหลุดท่าပြီးတော့ဟိုဘက်ကအတော်ရီပါရောတိတ်တိတ်လေးပေါ့เนาะအဲ့လိုမျိုးတွေသူဟိုပျော်သွားအောင်ပေါ့လှုပ်မယ်ပေါ့ဒါမဲ့သူအရင်ပြင်မဲ့တော့ကိုတက်ကြည့်လိုက်တော့သူဟိုပွေးလိုက်တဲ့အချိန်မှာအပါလီပေးလိုက်တာပေါ့ကွာအဲ့လိုမျိုးအချိန်မှာနိုးလာရင်တော့လှုပ်ပေးလိုက်မယ်ပေါ့အဲ့ချိန်မှာဟောတန်ထွက်လာအဲ့ချိန်မှာတော်တော်အိမ်မောကြောင်းနားသွားတာပေါ့เนาะနားပြီးတော့မလှုပ်တော့ဘူးငါတို့လှုပ်လိုက်ရင်လည်းအချိန်တနားခွဲလောက်ဆိုပြဲသူ့အတွက်အရင်ခက်ခဲတယ်ပေါ့เนาะသူပြင်မဲ့နေပါတယ်ပေါ့ငါတတိလေးဆိုတော့ကွာချစ်ချင်းတရားနဲ့ပေါ့ကွာမလှုပ်တော့ဘူးနှစ်ယောက်တိုင်ပင်ပြီးတော့မနှိုးတော့ဘူးပေါ့မနှိုးတော့ပဲနေလိုက်တာကွာလည်း3ရက်လောက်သူ့နောက်လိုက်တာရောနိုင်စင်းမိတာရောကျမ်းမာမကောင်းတာနဲ့ဆိုတော့မနေ့စောကြီးမနှိုးလိုက်မနိုးလိုက်တော့6နာရီကျော်လာမှနိုးတော့ तू ကကိုယ့်ထက်အရင်နိုးနေတော့ तू ကသူ့ကိုဘသူမှအဲ့လိုမျိုးပေါ့နော်မလုပ်ကြဘူးမလုပ်ဘူးပေါ့ကွယ်သူကမစုံနဲ့မရှိဘူးပေါ့သူ့ကိုပြစ်ထားတယ်ပေါ့တယောက်ထဲဆိုတော့ तू ကဝဲနေပြီးတော့မိုးတာအခုချိန်ထိဆောနွားမှနည်းနည်းလေးပြန်လဲလာသမီးကောက်လေးလို့ပြီးတော့ဖြစ်ချင်တာကိုလည်းဖြစ်ချင်တယ်လို့တည်းမပြောဖြစ်ချင်တယ်ကိုမပြောနိုင်ဘူးမမေတမျိုးထားလုပ်ပေးလို့လည်းမပြောဖြစ်ချင်တာကိုဆင်းချင်မှတွေးနေလို့တော့ဘယ်သူမှသိမှာမဟုတ်ဘူးတွေးလို့ပြီးကောက်မှာပေါ့နော်အဲ့ဒီလိုမျိုးပေါ့တရားဖို့ရောက်တဲ့ဒီသူ့မျက်နှာလေးကဘယ်လိုခေါ်မလဲညှိုးနှွမ်းနေတဲ့မျက်နှာပေါ့ကွယ်အဲ့တော့ဖေးကလည်းအဲ့လိုဖြစ်တော့စိတ်ဆိုးတာပေါ့နော်အဲ့တော့သူတို့နှစ်ယောက်ကြောင့်မှအနေနဲ့ငြင်းငြင်းယူရတာပေါ့နော်အခုတော့ငြင်းငြင်းရတာပါပဲဟုတ်ကဲ့ပါမမျိုးတွေယူလိုက်ရတယ်ဦးလေးကမအေးမယ်လို့ညာမယ်လို့ခဏရတယ်အမောဒီမှာသူ့အမေကအာဘွားပေးမယ်လို့ပြောလိုက်တယ်ရှင်းတာကောင်းလားဘုရားဘုရားအဲ့ငြင်းကြည်လာတယ်တိလာဆရာရတာလည်းကြောလီပုတ်ပြီးတော့ပပရဲဆိုတာနဲ့ပေါ့နော်အာဘွားပေးမယ်ဆိုတာပပကြီးအပကြီးအပကြီးအာဘွားပေးမယ်ဆိုရင်ဂျင်းတဲ့ပေါ့နော်အဲ့တော့လည်းဘူးမမယူနိုးတော့လည်းအကုန်လုံးကတမီးနိုးတဲ့ချိန်မှာဘူးမတမီးကိုဖမ်းမလို့ကြဖားလေတိုင်းပဲရှိရဖြတ်သွားမျက်နှာလေးဖွာမျက်နှာလေးဖွာပြောအောင်မသူ့ဖွာအသက်80နှစ်80နှစ်ပြည့်တော့မသိလားဖွာသမီးဘာမှလည်းမပြောသူ့ကိုယ်တိုင်ရဲ့မွေးနေ့တော့ तू မဖတ်မိလားလေ तू ကမနေ့အစောကြီးစွန့်လောင်းပေးမယ် तू တည်တာဒီမလားဟိုစွန့်နဲ့ရှိသွားတယ်အဲ့ဒါတော့ तू စွန့်ချက်မယ်တရားစွန့်ချက်ပေးတယ်ခင်းချက်ပဲမော်နော်လောင်းမယ်အဖွာတော့ကူကူနေကြတာအဲ့လိုမျိုးဘိုင်းပြီးပြီးတော့သူကသူ့ကိုယ်ချက်မှာနားနားတော့လဲပါမလုံးသိမှန်းလဲတော့သိရမှာစိတ်ထဲမှာဝမ်းနေပါ22နှစ်ပြည့်မွေးနေ့ကအမတန်ခြေနှက်ဖို့ကောင်းပါလေမနေ့တော့ဒီချိန်ဆိုလို့ရှိရင်တမီးမမေကအဲ့ဒီချိန်မှာသွေးကင်ဆာနဲ့အသေးအံဖြစ်နေတဲ့အချိန်ဆိုတော့မမေကျန်းမာရေးကောင်းမှုတက်ကိုဆွတ်တောင်းပြီးတော့အလှူဒါနလုပ်ပေးကြတယ်ကင်ဆာဌာနရောင်စေးဦးရကင်ဆာဌာနမှာသွားပြီးတော့အမဟိုကင်ဆာယောဂဝင်တာတဲ့တွေကိုထမင်းနဲ့ဟင်းနဲ့หลุไปจ้ะไอ้เฉยมาตะมี้โกไรเลยตั้วพี่แล้วตะมี้เอฟันเนี่ยหลุจ้ะเลยตะนิดๆปี้ลาได้เฉยมาอู้ดิเนี่ยมาจ้ะတော့บาเปียวตะมี้เบน้ามาตะมี้เยมวยเนี่ยมาเมเมโกไรชิနေပြီးတော့จังๆมาๆเลยเนี่ยลาပြီးတော့ชิไปได้ด้วยอมตันโกโหฉีณับปูกาวเนี่ยดีตะคู่เนี่ยเนี่ยตะมี้อ่ะยังฉีณับปูกาวนะหอดมั้ยล่ะเปโซไอ้ดีตะคู่เนี่ยเนี่ยยังฉีณับได้บาเลยสอต้วยกินสาဆိုတဲ့โยคะเวนาอ่ะกินสาเซลงว่าโหไม่ชิတော့บู้ဆိုတဲ့อภีถั่วတဲ့ที่โหตากาวตัวอ่ะလीတနေ့တည်းပြည့်တဲ့အချိန်မှာဘာပဲပြောကျင်တတ်ပါလေဒီနေ့သမီးမွေးနေ့မှာဖေဖေအရန်ကိုကျင်တတ်တယ်ငွားပါအောင်တူတူပဲကလေးပဲ16နှစ်ကလေးကိုထိန်းနေရဆိုပဲလိုက်ထိန်းနေရဟုတ်မင်းသမီးတလက်တာအရှင်တန်လှုပ်ရှားနေရဒါပေမဲ့ကျွန်တော်တို့အဖေနဲ့အမေကတော့ကလေးတယောက်ကိုလိုက်ထိန်းနေရဆိုတော့အဲ့လိုပဲထိန်းနေရကလေးမလို့ခုနကတော့တယောက်ထဲကြိတ်မှုနေရပေါ့ဟိုမမေရောလည်းသမီးရင်းကျက်လာပြီလို့ထင်တာတကယ်တော့မရင်းကျက်ဘူးစိတ်ထဲမှာအဲ့လိုမျိုးပဲအရင်တည်းကအခုချိန်ထိစိတ်ထဲမှာတွေးပြီးတော့တနုံနုံနဲ့ဝမ်းနေတယ်ပေါ့နော်ဒါပေမဲ့မမေသမီးကိုဒါလေးလှုပ်ပေးပါလို့လည်းပြောမထောက်ဘူးအဲ့လိုမျိုးလည်းမပြောမပြောနဲ့စိတ်ထဲမှာဒါလေးလှုပ်ပင်းကောင်းမှာမလှုပ်ပင်းလို့ရှိရင်ကောက်တော့တွေဝမ်းနေတကယ်အဲ့အချင်းကောက်တော့မကောက်ခုလည်းလူဖြစ်တယ်ဟုတ်ကဲ့ပါဒါပေမဲ့အဲ့အချင်းကအသမီးအချင်းမဟုတ်အဲ့မမေကလည်းအဲ့အချင်းပါမမေကြာအမွေရတာအဲ့ဒီကျမကိုစဉ်းစားနေရကျမရဲ့ဟိုအားကိုရည်ပေါ့သမီးသမီးတော့ရောက်ထိနေရမမေကဘယ်လိုဖြစ်လဲတဲ့ဘယ်လိုဒီလိုပဲသူလူကျင်တဲ့ဟာကိုသူဘယ်တော့မှထုတ်မပြောဘူးယောက်ျားလုပ်တဲ့လူကအလိုက်တသိနဲ့အကုန်လုပ်ပြရမယ်။ तू ဒါလိုရင်းနဲ့ तू စိတ်တရားပဲ तू ပြောမယ်။အဲ့ဒါရအောင်လုပ်ပေးရအောင်မလုပ်ပေးဘူးဆိုလို့ရှိရင် तू အဲလည်းလည်း तू လည်းစိတ်ကောက်တယ်။တက်တယ်။အဲဖေဖေလည်းကောက်ပါရဲ့။ဖေဖေလည်းအဲ့တိုင်းပဲ။တူတူပဲ။တူတူပဲ။
တူပဲမမေခုနလည်းစားထားတယ်ပါလေဆိုလို့ရှင်ဖေဖေစီကလဲစားတာတော့ပါဆိုကလေးဆန်နေရလဲတွေ့ရတယ်ဟုတ်တယ်ဟုတ်တယ်ဖေဖေကမှချွဲတာလားပါဒါဘာဖြစ်ပေါ့အမှန်တိုင်းပြောရင်တော့ခုနစားတာလေးက तू ကတော့ခောက်ဆဲမှလိုက်တယ်ဒါပေမဲ့ तू စားလို့အဆင်မပြေဘူးထင်တယ်အဲကျွန်တော်ကလည်းကျွန်တော်ကြိုက်တာကျွန်တော်မှားစားတာလေဒါပေမဲ့လည်းသူ့မိကလဲခြင်းတယ်ဆိုတော့လဲပြီးလိုက်တယ်အဲ तू မှားတဲ့ဟာလည်းမကြိုက်ဘူးမကြိုက်ဘူးဒီတိုင်းပဲထားလိုက်တော့ဘလို့ခေါ်ပုံကြရလို့ခေါ်မှာမဟုတ်တော့အမှန်တော့ပုံကြတော့မပါဘူးတကယ်တော့ပေါ့နော်ချစ်တာပါအဲ့ဒါပြောချင်တာအဲ तू ကလည်းဟိုပုံကြခံတာမဟုတ်ပါဘူးချစ်လို့လိုလိုက်တာပါမင်းကအဲ့လိုလေစိတ်ထဲမှာဖြစ်နေအောင်မပြောပြတဲ့အဲ့ဒါကြောင့်လည်းအခုမှလည်းအဲ့လိုလေးဖြစ်တာစိတ်ထဲမှာပြောချင်တာတခုပါဇက်ကနေမထွက်လာဘူးဘာလို့ဆိုတော့ဒါမဲ့ရန်ပျော်ရတယ်ဒီလိုမျိုးမမေတို့တမီးဖြစ်ခွင့်ရတာရောမမေတို့တမီးနာမရှိနေတာရောစုလက်တင်နေရနေချစ်ပါတယ်လို့အဲ့ဒါပါမင်းနဲ့စုတော်လေးပြောပြပါတမီးတွေမင်းကြီးစုတောင်းကတော့နေတိုင်းသူ့အတွက်ကစုတောင်းပေးနေတာဆိုတော့အများကြီးရောမရှိဘူးနော်ငါတမီးလေးဘယ်လိုကောင်းလဲဒီလောကမှာကျင်ဆိုင်နိုင်တဲ့ခွန်အားတွေရှိပြီးတော့သတိတွေရှိပါစေမိသားရဲ့မြတ်တာကိုနားလည်နိုင်ပါစေမိဘရဲ့ချစ်ချင်းပြောင်းလဲပြပါစေသူ့ရဲ့မြတ်တာကိုလည်းပြန်ပြီးတော့ပြနိုင်ပါစေလို့ဆုတောင်းနေရဲရင်နဲ့ဖြစ်ချင်းဖြစ်စီချင်တာပေါ့နော်ဆုတောင်းနေရတော့အများကြီးပေါ့တမီးရဲ့ဒါပေမဲ့ကိုတမီးလေးဖြစ်နေတာကိုပဲဝတ်ချင်နေရလေလေရောင်းနေလည်းပြောပါဦးပါတမီးတို့ဆုတောင်းကြတယ်တမီးတို့ကတော့ဆုတောင်းကတော့အမြဲတမ်းတော့ဆုတောင်းပေးနေအဲ့မိုးလင်းလာရင်ရှူတင်သွားမယ်ဟိဆိုသူအဖေနဲ့မေကိုယင်ကြတော့တယ်ဖျားကြတော့တယ်ပြီးရင်ဖေနဲ့မေကိုကြတော့တယ်ကြတော့တိုင်းကြတော့တိုင်းစုပေးတယ်ပြီးတဲ့စုကတော့ဘယ်တော့ခါမှမစုမပြောင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေအဲ့လိုမြဲနေနေတိုင်းနေဒီလိုပဲဆုတောင်းပေးတယ်ဟုတ်ကျေးဇူးပါကျေးဇူးအများကြီးတင်ပါတယ်ဒီလေးပါမင်းအဲ့ဘက်ကမင်းအဲ့ဘက်က